AR တိုင်းဒေသကြီးမိုးပင် KI ဓာတ်ရုပ်မြို့နယ်မှာပြန်ကြိုင်းနှင့်ပြည်သူဆက်ဆံရေးဦးစီးဌာနနှင့်အခြေခံပညာဦးစီးဌာနတို့ပူးပေါင်းပြီးចောင်းသားចောင်းသူလူငယ်လူရယ်များဗလာငားတိုင်းဖွံ့ဖြိုးတိုးတက်စေရန်ရည်ရွယ်ကလူငယ်စကားပိုင်းဆွေးနွေးပွဲကိုဒီဇင်ဘာလ4ရက်နေ့နံနက်ပိုင်းကတော်ဝကျေးရွာရှိအခြေခံပညာအထက်တန်းကျောင်းတော်ဝမှာကျင်းပခဲ့ပါတယ်ရှေးဦးစွာအထက်ကတော်ဝအကြောင်းဆရာကြီးဥက္ကမောင်ထွေးကအဖွင့်မစကားပြောကြားပြီးပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနဦးစီးရာရှိဒေါက်ခင်မေဆိုးကလူငယ်စကားဝိုင်းကျင်းပရခြင်းရည်ရွယ်ချက်အားရှင်းလင်းပြောကြားခဲ့ပါတယ်။အဲဒီနောက်လူငယ်စကားဝိုင်းကိုဆက်လက်ကျင်းပရာပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနမှဦးစီးရာရှိဒေါက်ခင်မေဆိုးကဥဆောင်ဆွေးနွေးသူအဖြစ်ပါဝင်ဆောင်ရွက်ခဲ့ပြီးအားကစားနှင့်ကာယပညာဦးစီးဌာနမြို့နယ်အားကစားမှုဦးအောင်စောလင်းကလူငယ်နှင့်အားကစားကောင်းစဉ်ဖြင့်ဆွေးနွေးခဲ့ပါသည်ဆက်လက်ပြီးအခြေခံပညာထက်တန်းကျောင်းတော်ဝမှကျောင်းသူမတ်ဇူလိုင်မိုးမြင့်ကရောင်စုံအိမ်မက်များကောင်းစဉ်ဖြစ်၎င်းကျောင်းသူမတ်သစင်မိုးကဘဝရဲ့ကျေနပ်မှုပုံစံကောင်းစဉ်ဖြစ်၎င်းကျောင်းသားမောင်အောင်တပ်ပိုင်ကပညာရည်ရင်ပွဲလည်တင့်ကောင်းစဉ်ဖြစ်၎င်းကျောင်းသူမတ်ချစ်ပန်းဝေကလူငယ်နှင့်ဇာတိတကောင်းစဉ်ဖြစ်၎င်းကျောင်းသားမောင်ဖြိုးစော်ဦးကလူငယ်နှင့်စီကံကောင်းစဉ်ဖြစ်၎င်းအတီးတီးဆွေးနွေးခဲ့ပါသည်ယနေ့ကျင်းပတဲ့လူငယ်စကားပိုင်းတွင်ပါဝင်ဆွေးနွေးသူများ၏ရင်းနှင်းစကားသံများကိုလည်းယခုလိုပဲကြားသိခဲ့ရပါသည်ယခုလိုလူငယ်စကားပိုင်းကျင်းပပေးတဲ့အတွက်ကြောင့်မို့လို့ကျောင်းသားကျောင်းသူတို့အနေနဲ့အခုအခမ်းအနားကိုကြည့်လိုက်တယ်အခမ်းအနားကြည့်လိုက်တဲ့အခါမျိုးကျတော့သူတို့အနေနဲ့အဲဒီကောင်းနေရေသူများတန်းတူပဲဒီလိုပဲတက်ပြောခြင်းနဲ့စိတ်ရေတင်းခြင်းနဲ့စိတ်အဲ့လိုပေါ့စိတ်ကလေးတက်ကြွလာနောက်ကစာပေဘုသူရနဲ့ပတ်သက်ပြီးလဲသူတို့လေးလာခြင်းနဲ့စိတ်ကလေးပို့ပြီးတော့အဲပြင်ထန်လာမယ်နောက်တစ်ခုကဘာလဲဆိုတော့နိုင်ငံအတွက်အကျိုးပြုသားကောင်းနေဖြစ်ပေါ်လာလိမ့်မယ်လို့မျှော်လင့်တယ်နော်နောက်တစ်ခုကဒီလိုစကားဝိုင်းလေးတွေကိုကျောင်းတိုင်းမှာတော်များကျင်းပပေးနိုင်မယ်ဆိုတော့ပို့ပြီးတော့အဆင်ပြေလိမ့်မယ်လို့ဆိုင်နေနေတာဟုတ်ထင်မိမိပါနော်ကျွန်တော်တို့အခုလိုလူငယ်စကားပိုင်းကျင်းပရခြင်းကြောင့်ကျောင်းသားကျောင်းသူတွေဟာလူများရှိမှမှာရဲဝင်းစာပြောဆိုနိုင်မယ်စာပေဘိုးသူတို့မှာလည်းတိုးပွားလာမယ်ကျွန်တော်တို့နိုင်ငံတော့လည်းတိုးတက်လာမယ်လို့ကျွန်တော်ယုံကြည်ပါတယ်နောက်တစ်ခုကလူငယ်ချင်းချင်းတယောက်နဲ့တယောက်ရင်းရင်းနှီးနှီးပြောဆိုနိုင်ပါမယ်လုပ်ငန်းခွင်တွေလောက်ကရမှာလည်းတူးနဲ့တူးအရေးချင်းတွေဖလှယ်နိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်အခုလိုလူငယ်စကားဝိုင်းကိုကျင်းပပြီးတော့ပြန်ကြားရေးနေပြည်သူဆန္ဒရေးဦးစီးဌာနနဲ့အခြေခံပညာဦးစီးဌာနတို့မှတာဝန်ရှိပုဂ္ဂိုလ်များအားအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာလူငယ်စကားဝိုင်းပြီးမှာတော့တက်ရောက်လာကြသူများနဲ့ကျောင်းသားကျောင်းသူများကပြန်ကြားရေးနေပြည်သူဆန္ဒရေးဦးစီးဌာနကခင်းချင်းပြသထားတဲ့အသိပညာပေးနိုင်တဲ့စာဆောင်များနဲ့သူတရတစာအုပ်စာဆောင်များကိုစိတ်ပါဝင်စားစွာလေ့လာကြည့်ရှုခဲ့ကြကြအောင်သိရပါတယ်ဒီတဲ့င်းကိုပြန်ကြားရင်းနဲ့ပြည်သူဆက်ဆံရေးဦးစီးဌာနတနုပြည်မြို့နယ်ရုံးမှာရှိုက်ကူးပေးပို့ထားတာပဲဖြစ်ပါတယ်ခင်ဗျာ